လေချောင်းတိုက်ခိုက်မှုကြောင့်စင်ကူးမှာအရသား73ဦးသေဆုံးသွားတဲ့သတင်းနဲ့ထိုင်းမှာကျန်းမာရေးဝန်ထမ်းအင်အားဖြည့်တင်းဖို့စီစဉ်နေတဲ့သတင်းအပါအဝင်နောက်ဆုံးရသတင်းတွေကိုဒီနေ့မနက်ခင်းသတင်းအစီအစဉ်မှာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။မန္တလေးတိုင်းစင်ကူးမြို့နယ်ကိုစစ်ကောင်စီကမနေ့ကလေချောင်းကနေတိုက်ခိုက်ခဲ့တာကြောင့်အရသား73ယောက်သေဆုံးပြီးတော့19ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ကသတင်းထုတ်ပြန်ပါတယ်။တိုက်ပွဲမဖြစ်ပဲစင်ကူးမြို့နယ်ကရွာနှစ်ရွာကိုအကြောင်းမဲ့လေချောင်းကနေတိုက်ခိုက်တာလို့အဖွဲ့ပြောခွင့်ရှိသူကိုအော့စမွန်က RFA ကိုပြောပါရယ်ဒီတိုက်ခိုက်မှုအတွင်းကန်တောင်ကျေးရွာကအရက်သား3ယောက်သေဆုံးပြီးတော့73ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့နှွေယုံရွာကကလေးတစ်ယောက်အပါအဝင်အရက်သား10ယောက်သေဆုံးပြီးတော့6ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းဆိုပါရယ်ရှင်မြန်မာနိုင်ငံသားတွေတွားရောက်စေကူတာလေးရှိတဲ့ထိုင်းနိုင်ငံမှာကျန်းမာရေးဝန်ထမ်းဦးရေတိုးမြင့်ထားရှိရေးမဟာဗျူဟာ10နှစ်စီမံကိန်းကိုလွှတ်တော်မှာအင်္ဂါနေ့မှာတင်သွင်းမယ်လို့ပြည်သူ့ကျန်းမာရေးဝန်ကြီးကမနေ့ကပြောလိုက်ပါတယ်။ပြည်သူ့ကျန်းမာရေးကန္တမှာကျန်းမာရေးဝန်ထမ်းတွေရှားပါးနေတာကိုဖြည့်ဆည်းဖို့အတွက်ပြည်သူ့ကျန်းမာရေးဝန်ကြီးဌာနကဒီစီမံကိန်းကိုဇူလိုင်လ9ရက်နေ့ကအတည်ပြုခဲ့တာဖြစ်ကြောင်းဘန်ကောက်ပို့သတင်းကဖော်ပြပါတယ်။ဆရာဝန်ပွဲရတွေ၊သူနာပြုတွေ၊စေဝါဖော်ဆက်သူတွေ၊ထိုင်းတိုင်းရင်းစေးပညာရှင်တွေနဲ့ပြည်သူ့ကျန်းမာရေးဝန်ထမ်းဦးရေကိုတုံ့ပြန်ဖို့ပြည်သူ့ကျန်းမာရေးဝန်ကြီးဌာနကရည်ရွယ်တယ်လို့ဝန်ကြီးကပြောပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့မှာအသားအရေလှပအောင်ဆေးထိုးပြုပြင်ရေးလုပ်ငန်းတရားမဝင်လုပ်ကင်တဲ့အသက်39နှစ်အရွယ်အမျိုးသမီးတယောက်ကိုဖမ်းဆီးလိုက်တယ်လို့ဘန်ကောက်ပို့သတင်းကမနေ့ကဖော်ပြပါရယ်စုကွန်ဗစ်မှာရှိတဲ့ဟိုတယ်ကန်တခန်းမှာဆေးရည်တွေဖြစ်ထားတဲ့ဆေးထိုးအပ်၅ချောင်းနဲ့အတူစနေနေ့ကဖမ်းဆီးလိုက်တာလို့စားသုံးသူကာကွယ်ရေးရင်းမှုကနောက်တရက်မှာပြောပါရယ် Facebook လူမှုကွန်ရက်ကနေဖောက်တယ်ရှာပြီးတော့အဖမ်းဆီးမခံရအောင်ဟိုတယ်အခန်းပြောင်းပြီးဆေးထိုးပေးနေတဲ့ထိုင်းအမျိုးသမီးကိုစီထိုးခံဖို့စောင့်နေသူတွေရဲ့ရှေ့မှာတင်ဖန်းစီလိုက်တာလို့ဆိုပါရယ်ဒီအမျိုးသမီးဟာဆရာဝန်မဟုတ်ပဲအသက်မွေးဝမ်းကြောင်းအောင်လက်မှတ်တစ်ခုရထားပြီးမလေးရှားမှာရှိတဲ့ဆရာဝန်တယောက်ရဲ့ဇနီးစီကနေဒီစီထိုးနည်းကိုသင်ခဲ့တာလို့ရဲကိုထွက်ဆိုပါရယ်ဒီလိုတရားမဝင်လောက်ကင်နေတာ9နှစ်လောက်ရှိနေပြီဖြစ်ပြီးတော့ထိုင်းနဲ့မလေးရှားကတရားမဝင်လုပ်ငန်းတွေကကန့်လန့်တယ်လို့လည်းဆိုပါရယ်ရှင်တရုတ်ပိုင်ကုန်လောင်ယုံတွေနဲ့ကုန်စီပို့ဆောင်ရေးကုမ္ပဏီတွေကပိုင်ဆိုင်တဲ့တရုတ်ကုန်တင်ကအများအပြားဝင်လာတာကြောင့်ဒေသခံကုန်တင်ရင်လုပ်ငန်းတွေထိခိုက်ရတယ်လို့ထိုင်းကုန်စီပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောလိုက်ပါတယ်။ဒါကြောင့်ပြည်ရင်းကကုန်တင်ရင်လုပ်ငန်းလုပ်ကင်သူတွေကိုအစိုးရကအကာအကွယ်ပေးနိုင်အောင်ဆောင်ရွက်ဖို့ထိုင်းကုန်လန်းပို့ဆောင်ရေးအသင်းချုပ် LTFD ဥက္ကဋ္ဌကတနင်္ဂနွေနေ့ကတိုက်တွန်းလိုက်ကြောင်းဘန်ကောက်ပို့သတင်းကဖော်ပြပါတယ်။မြန်မာနိုင်ငံအဖွဲ့ဝင်အဖြစ်ပါဝင်တဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအသင်းနဲ့တရုတ်နိုင်ငံကြားလွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်အရထိုင်းနိုင်ငံကိုတရုတ်ကုန်စီတွေစုပြုံရောက်လာပြီးဒီကုန်စီတွေကိုလည်းတရုတ်ကုန်ကားတွေနဲ့တင်ပို့တယ်လို့ LTFD ဥက္ကဋ္ဌကပြောပါရတယ်။အဲ့ဒီကုန်ကားအလုံးနီးပါးကလည်းထိုင်းနာမည်ကန်ကုမ္ပဏီတွေကပိုင်တယ်လို့ဆိုပါရတယ်။တရုတ်ကုန်ကားအစည်းအဝေးတထောင်လောက်ရှိမယ်လို့ခန့်မှန်းရပြီးတော့ဒီအရေးအတွက်ဟာထိုင်းမှာရှိတဲ့ကုန်ကားစုစုပေါင်းရဲ့တရာခိုင်နှုန်းဖြစ်တယ်လို့ဆိုပါရတယ်။ကျမ်းမြတနစ်ကိုတရာခိုင်နှုန်းဆက်တိုးလာမယ်လို့မျှော်လင့်ရတယ်လို့လည်းသတင်းမှာဖော်ပြပါဗျ။တစ်ချိန်တည်းမှာပဲ LTFD အဖွဲ့ဝင်တွေပိုင်တဲ့ကုန်ကားအလုံးရဲ့ထောက်ဝါဟာဒီဇယ်စီစဲကြီးမြင့်တဲ့အတွက်မပြေးဆွဲနိုင်ဘူးလို့ LTFD ဥက္ကဋ္ဌကပြောပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာလူထောင်နဲ့ချီပြီးဝန်ကြီးချုပ်ရှိတ်ဟာစီနာယာဒူကနှုတ်ထွက်ဖို့မနေ့ကဆန္ဒပြခဲ့ကြပါဗျ။ရဲနဲ့ဆန္ဒပြသူတွေရုံရင်ဆန်ကပ်ဖြစ်ပွားတဲ့အတွက်အဲ့ဒီနေ့တရက်ထဲမှာတင်ရဲ14ယောက်အပါအဝင်လူ55ယောက်ထပ်မင်းတေဆုံးခဲ့တာကြောင့်ဇူလိုင်လကစတင်တဲ့ဆန္ဒပြပွဲတွေမှာအနည်းဆုံးလူ260ကျော်တေဆုံးတယ်လို့ AFP သတင်းမှာဖော်ပြပါဗျ။ဆန္ဒပြသူတွေကဒုတ်တွေဓာတ်တွေကိုကင်ဆောင်ထားကြပြီးရဲစခန်းကိုဝင်တိုက်ခိုက်တာကြောင့်ရဲ17ယောက်တေဆုံးသွားတယ်လို့ရဲတပ်ဖွဲ့ကပြောပါဗျ။တနင်္ဂနွေလုံးညမထွက်ရအမိန့်ထုတ်ထားတာကိုဖီဆန်ပြီးတော့ဆန္ဒပြတာဖြစ်ပြီးတနင်္ဂနွေနေ့ညမှာတနက်တန်တွေကိုကြားရတယ်လို့ AFP သတင်းတောက်ကပြောပါဗျ။အစိုးရအလုပ်တွေမှာစစ်ပြန်မျိုးဆက်တွေကိုခန့်အပ်ဖို့တတ်မှတ်တဲ့ခွဲရန်စနစ်ကိုမကျေနပ်တာကြောင့်ကျောင်းသားတွေဥဆောင်ပြီးတော့နိုင်ငံအနှံ့ဆန္ဒပြကြတာလည်းဖြစ်ပါရဲ့ရှင်။မြောက်ကိုရီးယားနိုင်ငံမြောက်ပိုင်းတရုတ်နယ်စပ်အနီးတစ်ဝိုက်ကဒေသတွေမှာဇူလိုင်လ28ရက်နေ့ကရေကြီးတဲ့အတွက်လူပေါင်းများစွာတေဆုံးပြီးတော့အင်ဂျီထောင်နဲ့ချီပျက်စီးခဲ့ရတာတွေအတွက်ဝမ်းနည်းရပါကြောင်းရုရှားသမ္မတပူတင်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်းကိုပြောလိုက်ပါတယ်။Telegram ကနေစနေနေ့ကပြောကြတာလို့ CNN သတင်းကမနေ့ကဖော်ပြပါဗျ။ Kim Jong Un ကလည်းမြောက်ကိုရီးယားနိုင်ငံပြန်လည်ထူထောင်ရေးကြိုးပမ်းနေချိန်အတွင်းလူသားချင်းစာနာရေးအကူအညီချက်ချင်းပေးမယ်လို့ပူတင်ကကန့်လန့်တဲ့အကြောင်း
ဒါဟာမိတ်ဆွေစစ်ဖြစ်တယ်လို့ခံစားရကြောင်းပြောကြားတယ်လို့ဆိုပါတယ်ရှင်ဒီနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ပြခဲ့တာပါ RFA ရဲ့အစီအစဉ်တွေကို RFA Burmese ရဲ့ Facebook, YouTube, Instagram, Telegram နဲ့ RFA website စာမျက်နှာတွေမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ် RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျမဇူလိုင်မျိုးပါရှင်